coronavirus နဲ့မြန်မာနိုင်ငံမှာကူးစက်ပြန့်နှံ့နေတဲ့ပြည်တွင်းအမျိုးသမီးဆိုင်ရာကူးစက်ရောဂါ Bamis female disease LDY virus အကြောင်းတင်ဆက်ပေးမှာဖြစ်ပါတယ်။အဆိုပါ Bamis female disease LDY virus ဟာအရှေ့တောင်အာရှမှာဗိုလ်ကြီး၊မင်းကြီး၊အကိုမှုံစတဲ့အမျိုးသားများအောင်ဖြစ်ပြီးဒီ virus ကိုကူးတာနိုင်မှုအတွက်မြန်မာနိုင်ငံမှာယုတ်ချောတဲ့အမျိုးသားများတယုတ်ဆောင်များလိုအပ်လျက်ရှိပါတယ်။ထပ်မံလိုအပ်ပါကညနာခွဲစိတ်ကုသမှုအတွက်သက်ဆိုင်ရာမှာထောက်ပံ့မှုတွေလှူပေးသွားမယ်လို့လည်းကြေညာပါတယ်ခင်ဗျာ။ Alty virus ရဲ့အခြေခောက်ကတော့ lentivirus ကူဆက်ရောဂါဖြစ်ပြီး gri brothers ကမှဆင့်သက်လာတာဖြစ်ပါရခင်ဗျာ